င်းလာဖို့အရေးတောင်မှဆုံးဖြတ်ချက်ကချလိုက်သေးတယ်ချရအောင်မယ်ဒီနေ့ငါသွားရင်ကောင်းမလားမသွားရင်ကောင်းမလားဟုတ်ပြီနော်နောက်လာဖို့အတွက်ဆုံးဖြတ်ချက်ချပြန်တော့လေဘာရွေးရသေးလဲဒီအဝတ်အစားဝတ်ရင်ကောင်းမလားမဝတ်ရင်ကောင်းမလားအိမ်ရှင်မတွေအနေနဲ့လည်းဈေးသွားရင်ချင်းတောင်ကင်လိုက်ပြီဆိုတော့ဈေးထဲရောက်တွေ့ကြရမဝဲဘူးမနေ့ကတော့ငါဘာစားပြီးသွားပြီဒီနေ့တော့အဲ့ဒါဘယ်အိမ်ရှင်မမနေ့တော့ဟာကိုကျမအမျိုးသားတစ်ခါလေးကျမပဲနေရတဲ့ uniform ခင်းတွေတိတ်ပြီးတော့တအားချက်တယ်တစ်ခါကျကျမတိတ်မစင်စားချင်ဘူးပေါ့နော်မနေ့တော့ဟာဒီနေ့တစ်ခါပြန်ချက်မစားချင်ကြဘူးအိမ်ကလူတွေလည်းဒါမို့အိမ်ရှင်မတွေလည်းဘာလုပ်ရလဲဆိုရင်ရွေးရတာပဲဈေးချင်းတော့ကိုကင်ပြီးဈေးသွားရင်လည်းဘာဝယ်ရင်ကောင်းမလဲရွေးချယ်ရတယ်လူကနေ့တိုင်းသိတော်ရှိမသိတော်ရှိကျမတို့နေ့တိုင်းရွေးနေရတယ်ဖះเจ้าကိုလာပြီးထိုင်ပြန်ရင်လည်းရွေးရတယ်ဘာရွေးရလဲဆိုရင်ဆရာပြောတာတည်တည်ချာချာနားထောင်မလားအနောက်မှာနော်အောက်မှာ vibrate နဲ့လာနေတဲ့ဟာတွေကိုအာယုံဆိုင်ရင်ကောင်းမလားရွေးရပြန်ရောအဲ့မှာခက်တာတခါလေကျန်လူကဘာဖြစ်လဲဆိုလို့ရှိရင် vibrate နဲ့လာနေတဲ့ဟာတွေကိုအဲ့လောက်ဆိုသိရနော်အောက်ကလာတဲ့ဟာကိုတိတ်ပြီးတော့အာယုံဆိုင်တဲ့ခါမှာ tensional ဝิญဉ်တော်ကဥဆောင်တဲ့သူအဖြစ်ဘာပြောလိုက်လဲဆိုတာကိုတခါလေကျရင်ကျွန်တော်တို့မကြားလိုက်တဲ့အချိန်တွေရှိတယ်ဒါမှဆိုလိုရပါလေလူကနေ့စဉ်နေ့တိုင်းရွေးချယ်ရတယ်မရွေးရတဲ့သူတယောက်မှမရှိဘူးဒါမှနေ့စဉ်အသက်တာမှာလေဂျုံကြည်သူတယောက်ဖြစ်လာပြီးခရစ်ယာန်အသက်တာမှာလိုက်လျှောက်မယ်ဆိုရင်တမန်ကျမ်းစာကတော့သခင်ယေရှုကပြောလမ်းနှလန်းရှိတယ်နော်တဲ့ရှင်းတဲ့လမ်းနဲ့ကျယ်တဲ့လမ်းရှိတယ်တဲ့နောက်ပြီးတော့ပြောလဲဆိုရင်လမ်းပြီးတော့ဘာထပ်ပြောသေးလဲမင်းတို့ရှေ့မှာလမ်းရဲ့နောက်ပြီးတော့တကားရဲ့နော်ကျင်းတာနဲ့ကျဲတာရှိတယ်ဘယ်ဟာကိုရွေးမလဲကျင်းတဲ့လမ်းမှာသွားတဲ့သူကအင်မတန်နဲပါတယ်တဲ့ဒါပေမဲ့ကျဲတဲ့လမ်းကိုသွားတဲ့သူကအင်မတန်များပါတယ်တဲ့ကျဲတဲ့လမ်းကိုသွားတဲ့သူတွေရဲ့အဆုံးကထာဝရပျက်စီးခြင်းဖြစ်တယ်ကျင်းတဲ့လမ်းကိုသွားတဲ့သူရဲ့အဆုံးကထာဝရကောင်းကင်ဖြစ်တယ်နေ့စဉ်နေ့တိုင်းမှာကျမတို့ရွေးချယ်နေရတယ်နော်အဲ့လိုရွေးချယ်နေရတဲ့ပတ်သက်ပြီးတော့ကျမအသက်တာမှာပေါ့နော်ရွေးချယ်ခြင်းကိုလုပ်ရတဲ့အခါတိုင်းမှာဆုံးဖြတ်ချက်ကိုဘယ်သူကပေးရလဲဆိုပတ်ဝန်းကျင်ကပေးလို့မရဘူးသူများတွေအကြံပေးလို့ပဲရမယ်ဒါပေမဲ့ဆုံးဖြတ်ချက်ကဘယ်သူလုပ်ရတာလဲဆိုရင်ကိုယ်တိုင်လုပ်ရတာအင်မတန်မှခက်ခဲပါတယ်တမန်ကျမ်းစာမှာပုဂ္ဂိုလ်တယောက်ရှိခဲ့တယ်သူ့ကိုယုံကြည်ခြင်းဖခင်လို့လည်းခေါ်ပါတယ်သူ့နာမည်ကအာဗြဟံလို့ခေါ်ပါတယ်အာဗြဟံကကပ္ပဦးကျမ်းခန်းကြီး7မှာရောက်ကြတဲ့ကသူကဥရပြည်ကနေစပြီးတော့ဒီကပ္ပဦးကျမ်းအခန်းကြီး7မှာရောက်လာတဲ့အခါမှာအာဗြဟံကသူ့ဖခင်ဥဆောင်မှုနဲ့သူ့တိုင်းပြည်ကနေပြီးတော့စတင်ပြီးတော့ထွက်ခွာလာပါတယ်။တမန်ကျမ်းစာမှာပြောလို့ဆိုလို့ရှိရင်ကပ္ပဦးကျမ်းအခန်းကြီး7အခန်းငယ်29လောက်ကစပြီးကြည့်မယ်ဆိုရင်တေရဤသားစဉ်မြေဆက်ဟူမူကားဆိုပြီးတော့ဆက်ဖတ်သွားတဲ့အခါမှာဘာတွေ့ရလဲဆိုရင်အပိုင်ငယ်32လောက်အထိကျမတို့ဖတ်ကြည့်မယ်ဆိုလို့ရှိရင်တေရဥဆောင်ပြီးတော့အာဗြဟံနဲ့အတူထွက်လာတဲ့အကြောင်းအရာတစ်ခုကိုတွေ့ရတယ်။ဘာရေးထားလဲဆိုလို့ရှိရင်အပိုင်ငယ်31ရောက်တဲ့အခါမှာတေရသည်သားအာဗြဟံကို၎င်းခါရန်ဤသားဖြစ်သောလောဒကို၎င်းသားအာဗြဟံဤမယားဖြစ်သောမိမိချွေးမစာရဲကို၎င်းခေါ်၍သူတို့သည်ခါနန်ပြည်သို့တွားခြင်းငှာခါတလဲပြည်သားတို့နေရာဥရမြို့မှထွက်လာသဖြင့်ခါရန်မြို့သို့ရောက်၍နေကြ၏တမန်ကျမ်းစာမှာပြောဆိုရင်သူတို့တွေအားလုံးကတဲ့ခေါင်းဆောင်ကပြောဆိုရင်တေရကခေါင်းဆောင်တယ်အမတေရခေါင်းဆောင်ပြီးပြောလဲဆိုရင်ဘယ်အရက်ကိုထွက်လာလဲဆိုရင်သူတို့ဒီခါနန်ပြည်သို့တွားခြင်းကခါတလဲပြည်သားတို့နေရာဥရမြို့မှထွက်လာသဖြင့်တမန်ကျမ်းစာမှာဘယ်တလုံးမှအပေါ်မရေးတာဘူးတော့ဘယ်လိုပြောလဲဆိုရင်ခါနန်ပြည်ကိုတွားခြင်းကဘသူကဥဆောင်လဲဆိုတေရသည်ခါနန်ပြည်ကိုတွားခြင်းကခါတလဲပြည်သို့ပြည်သားတို့နေရာဥရမြို့မှထွက်လာ၍ဘယ်အရက်ကိုရောက်လဲဆိုရင်ခါရန်မြို့သို့ရောက်၏တကယ်တော့ဥဆောင်စေခြင်းတဲ့သူကအာဗြဟံဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာအထိဥဆောင်လာတဲ့ပုဂ္ဂိုလ်ကဘာတူလဲဆိုရင်အာဗြဟံရဲ့ဖခင်တေရဥဆောင်လာတယ်သူတို့သွားဖို့ကတော့ခါနန်ပဲဒါပေမဲ့ဘယ်မှာပဲရောက်လဲဆိုရင်ခါရန်ကိုရောက်တဲ့ခါမှာတဲ့တမန်ကျမ်းစာမှာကြည့်တဲ့ခါမှာ32ကိုရောက်တဲ့ခါမှာတေရသည်အသက်နှစ်ပေါင်း250ရှိသောခါရန်မျိုး၌သေလေ၏အဲ့မှာဘာဖြစ်သွားဆိုရင်
တေရတည်သွားတယ်ကပ္ပဦးကျမ်းခန်းကြီး7ကိုရောက်လာတဲ့အခါမှာတေရတည်ပြီးတော့7ပြီးတော့7ကိုလည်းရောက်လာတော့ထာဝရဘုရားသည်အာဗြဟံကိုခေါ်တော်မူ၍သင်ဤပြည်နှင့်တကွအမျိုးသားချင်းပေါက်ဖော်များတဲ့ကထွက်ပြီးလင်ငါပြလက်တန့်သောပြည်သို့သွားလောဒီတစ်ခါအာဗြဟံကိုစခေါ်ပြီအာဗြဟံစပြီးတော့လာတယ်အဲ့မှာဗာပြောလဲဆိုရင်အပိုက်ငယ်3လောက်မှာတင့်ကိုငါကောင်းချီးပေးသောသူကိုတင့်ကိုကောင်းချီးပေးသောသူကိုငါကောင်းချီးပေးမည်တင့်ကိုချိန်ဆသောသူကိုငါချိန်ဆမည်တင့်အားဖြင့်လဲလူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏အဲ့ခါမှာအာဗြဟံစတင်ပြီးတော့ခါရန်မြို့ကထွက်လာဖို့အတွက်ဖြစ်လာတယ်အခန်းကြီး7မှာအာဗြဟံစပြီးတော့ထွက်လာပါတယ်တကယ်တော့ဘုရားသခင်ကသူ့ကိုခါနန်ဆိုတဲ့အရက်ဒေတာကိုပို့ဖို့အတွက်ဖြစ်တယ်သူထွက်လာပြီသူ့ဖေသေသွားပြီတေရဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်နှေးကွေးခြင်းလို့အဓိပ္ပာယ်ရတယ်တနည်းအားဖြင့်ပြောမယ်ဆိုရင်လေးလံခြင်းနှေးကွေးခြင်းတေရအာဗြဟံရဲ့အသက်တာမှာလေးလံခြင်းနှေးကွေးခြင်းဒီဟုသောဖခင်တေရသေတဲ့အခါမှာသူ့အနာဂတ်အတွက်ဘုရားသခင်ရဲ့ခေါ်ခြင်းကိုစတင်လာပါတယ်ဒီမှာရှိတဲ့အထူးသဖြင့်လူငယ်တွေကိုပြောပြချင်တယ်ကျမတို့အသက်တာတွေထဲမှာဘာတွေကနှေးကွေးစေနေတယ်လဲဘာတွေကကျမတို့အသက်တာတွေအချိန်ဆွဲစေနေတက်30ရောက်လို့တခုခုမဖြစ်ဘူးဆိုရင်ဒီလူဟာ30ကျော်ရင်တခုခုတော့ဖြစ်လာမှာမဟုတ်ဘူးလူငယ်တွေကြားထဲမှာပြောတဲ့စကားပေါ့နော်ကျမတို့အသက်30နာနီးလာပြီအသက်တာမှာဘာမှဆုံးဖြတ်ချက်လည်းမချရသေးဘူးဘာမှလည်းပြင်ဆင်မှုလည်းမလုပ်ရသေးဘူးအနာဂတ်အတွက်မိသားစုအတွက်ဘာမှလည်းကိုယ့်အတွက်ပြောတာပေါ့နော်ဖခင်နိုင်ငံတော်တက်တော့ဝေးရောပေါ့ကိုယ့်အတွက်တာတော့ကိုဘာမှမလုပ်သေးဘူးဆိုလိုတာဘာလဲဆိုရင်ကျမတို့လေးလံနှေးကွေးထိုင်းမိုင်းခြင်းတွေနဲ့အသက်တာမှာသွားဖို့အတွက်ဘုရားသခင်ကအလိုမရှိဘူးဒါမို့တေရကိုအာဗြဟံရဲ့အသက်တာတွေကဘုရားသခင်ခေါ်ထုတ်ပြီးတဲ့အခါမှာအာဗြဟံကခါနန်ကိုသွားဖို့အတွက်ဖြစ်လာတယ်ဒါပေမဲ့ဝမ်းနဲ့ဆရာကောင်းတာကကပ္ပဦးကျမ်းအခန်းကြီး7အခန်းငယ်10ရောက်လာတဲ့အခါမှာထို့နောက်ခါနန်ပြည်၌အစာခေါင်းပါခြင်းဖြစ်၍ခါနန်မှာအစာခေါင်းပါတယ်အလွန်အစာခေါင်းပါသောကြောင့်အာဗြဟံသည်အေဂုတ္တုပြည်၌တဲခိုခြင်းကသွားလေ၏ဘယ်အရက်ကိုသွားလိုက်မိလဲဆိုရင်အေဂုတ္တုကိုသွားလိုက်မိတမန်ကျမ်းစာမှာအာဗြဟံအေဂုတ္တုပြည်ကိုခြေချခဲ့ပြီးတဲ့အတွက်ကြောင့်အာဗြဟံပြန်ရိတ်ရတဲ့အရာတွေကိုတွေ့ရတယ်အပိုင်ငယ်73မှာလည်းရောက်ရောကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲအာဗြဟံကတိုးတွေနွားတွေအကုန်လုံးပွားများလာပြီဒီဘက်မှာအာဗြဟံနဲ့အတူပါလာတဲ့ဘာတူလဲသူ့ရဲ့တူကလည်းဘာဖြစ်လဲလောတကလည်းနွားတွေတိုးတွေပွားများလာပြီအဲ့ခါမှာနွားကြောင်သားအချင်းချင်းပြဿနာဖြစ်တဲ့ခါမှာသူတို့ဘာလုပ်လဲဆိုလို့ရှိရင်မြေတွေကိုခွဲဖို့အတွက်လုပ်တယ်အာဗြဟံဘာပြောလဲဆိုရင်သူ့တူကိုအိမ်ပြန်ရောက်သေချာဖတ်စေခြင်းတယ်မင်းလက်ရဘက်ကိုသွားရင်ငါလက်ဝက်ဘက်ကိုသွားမယ်တဲ့မင်းလက်ဝက်ဘက်ကိုသွားရင်တော့ငါလက်ရဘက်ကိုသွားမယ်ဆိုလိုတော့တူရဲ့မင်းအရင်ရွေးလိုက်ပါမင်းမရွေးတဲ့ဘက်ကိုငါသွားမယ်လို့သူပြောလိုက်တယ်အဲ့ခါမှာလောတာတေးတေးချာချာနဲ့ရွေးလိုက်တယ်ကပ္ပဦးကျမ်းအခန်းကြီး73မှာကျွန်မဖတ်ပြချင်ပါတယ်ကပ္ပဦးကျမ်းအခန်းကြီး73အပိုက်ငယ်10လောက်မှာထိုကာလအခါတောထုံဂေါမောရမြို့ကိုထာဝရဘုရားဖျက်ဆီးတော်မူမီဇောရမြို့သို့သွားတော်လဲယော်ဒန်မြစ်ပတ်ဝန်းကျင်အရရ၌ရေများ၍ထာဝရဘုရား၏ဥယျာဉ်တော်ကဲ့သို့၎င်းအေဂုတ္တုပြည်ကဲ့သို့၎င်းဖြစ်သည်ကိုလောတရှုမြင်၍လောတကြည့်၍မြင်နေအဲ့ဒီမှာတောထုံဂေါမောရကိုလောတကရွေးခဲ့လိုက်တယ်ရွေးတဲ့အခါမှာသူကဘာပြောလဲဆိုရင်ဖခင်ရဲ့ဥယျာဉ်တော်ကဲ့သို့ဖြစ်နေတယ်တဲ့အဲ့တောထုံဂေါမောရအရက်ကနောက်ပြီးတော့ဘာတစ်ခုလို့ပြောလိုက်လဲလို့ကျွန်မဖတ်လိုက်တဲ့အခါမှာကြားတယ်လို့ကြားလိုက်တယ်ဘာဖြစ်နေတယ်လို့ပြောလိုက်လဲဘာသူကြားလိုက်လဲမသိနော်အဲ့မှာဘာပြောလဲဆိုရင်ထာဝရဘုရား၏ဥယျာဉ်ကဲ့သို့၎င်းကပ္ပဦးကျမ်းခန်းကြီး73ခန်းငယ်10မှာအေဂုတ္တုပြည်ကဲ့သို့၎င်းဖြစ်သည်ကိုတဲ့လောတအေဂုတ္တုပြည်ကိုရောက်ဖူးဖို့အတွက်ခေါ်သွားတဲ့ပုဂ္ဂိုလ်အားအာဗြဟံပါလောတဟာအေဂုတ္တုပြည်ကိုရောက်ခဲ့တဲ့ပုဂ္ဂိုလ်မဟုတ်ပါဘူးသွားလေခဲ့တဲ့ပုဂ္ဂိုလ်မဟုတ်ဘူးခါနန်ပြည်မှာအစာခေါင်းပါခြင်းဖြစ်တဲ့အခါမှာခါနန်မှာအလွန်အစာခေါင်းပါတဲ့အတွက်ကြောင့်
အာဗြဟံကဗမာသွားတဲခိုလိုက်လဲဆိုရင်အဲဂုတ္တုပြည်မှာသွားတဲခိုလိုက်အဲဂုတ္တုပြည်မှာတဲခိုလိုက်တဲ့အတွက်ကြောင့်အဲဂုတ္တုပြည်ရဲ့လှပမှုကျွယ်ဝမှုအားလုံးကိုသူတူကဘာဖြစ်လဲဆိုရင်မြင်လိုက်တယ်ဒီတစ်ခါမှာမြေခွဲဖို့အတွက်ဖြစ်လာတဲ့အခါမှာတောတုံဂေါမောရမြို့ကိုလောတရွေးတဲ့အခါမှာအရင်တော့ကျွန်မအသက်တာကိုယ်တိုင်မှာပေါ့နော်ကျွန်မအသက်တာလောတကဘာပြောလောတကအမျက်စိနဲ့ပဲရွေးတယ်လောတကအမြင်ကိုပဲကြိုက်တယ်လို့ထင်ခဲ့တယ်တကယ်တော့လောတအဲ့ဒီလိုမျိုးရွေးတတ်ဖို့အတွက်သင်ပေးလိုက်တဲ့ပုဂ္ဂိုလ်အဲဂုတ္တုတိုင်းပြည်ကိုခေါ်သွားလိုက်တဲ့ပုဂ္ဂိုလ်ဟာအာဗြဟံကိုယ်တိုင်ဖြစ်နေတယ်အမှုချစ်တဲ့ဒီမှာရှိတဲ့မိခင်ဖခင်တွေပါမယ်ခေါင်းဆောင်ပိုင်းတွေရှိမယ်ဆိုရင်ကိုယ့်ရဲ့ဥဆောင်မှုအောက်မှာရှိနေတဲ့သူတွေကိုဘယ်တော့မှလောကနဲ့မိတ်မဆက်မေးပေးမိစေပါနဲ့လောကနဲ့သက်ဆိုင်တဲ့အရာတွေကိုအမွေမပေးမိပါစေနဲ့ဘာလို့အဲ့ဒါဖိုင်နေကျွန်မဘာသွားတတိရလဲဆိုရင်ငယ်တုန်းကကျွန်မသားကိုအဖွားဘာဝယ်လာပေးလဲဆိုရင်သားအခုဆိုသူ final year ရောက်နေပေါ့နော်အဖွားဘာဝယ်လာလဲဆိုရင်ဒီ Power Ranger အခွေလေးတွေကိုဝယ်လာပေးတယ်ပေါ့အဲ့လွန်ခဲ့တဲ့အနှစ်20က Power Ranger ရှိနေပြီလေဝယ်လာပေးတဲ့ခါမှာကျွန်မပြန်စဉ်းစားတယ်ဒီသားအဖွားရေအမေရေသားတာကြည့်ချင်တယ်လို့တောင်းဆိုတာမှမဟုတ်တာသူ့ကိုခင်မိစေချင်လို့ဒါတွေသိစေချင်လို့ဒါတွေကြည့်စေချင်လို့အဖွားကမိတ်ဆက်ပေးခဲ့တာကျွန်မအသက်တာအတွက်တုံလုံးမှုဖြစ်သွားတယ်အာဗြဟံနဲ့ပတ်သက်ပြီးတော့ကပ္ပဦးကျမ်းအခန်းကြီး73ကနေတဖြည်းဖြည်းလာတဲ့အခါမှာ तू ကဘာဖြစ်လဲဆိုလို့ရှိရင်ဖျားသခင်က तू ပြောတယ်ကိုရောရက်ကကြာလာပြီလေသားသမီးကမရဘူးဆိုတော့ဂတိတော်ကလည်းရှိနေရသားနဲ့မရဘူးဆိုတော့ तू ဖျားသခင်အရင်ဘာပြောလဲဆိုရင်ကိုရောတားအိမ်မှာမွေးထားတဲ့အေလျာဇာအမွေခံဖြစ်ရမလားလို့ပြောတယ်အဲ့ဒါတော့ကပ္ပဦးကျမ်းဘလောက်မှာရောက်လာတဲ့အခါမှာပြောလဲဆိုလို့ရှိရင်အပိုက်ကပ္ပဦးကျမ်းအခန်းကြီး15ရောက်တဲ့အခါမှာအေလျာဇာကကျွန်တော်ရဲ့အမွေခံဖြစ်ရမလားလို့ဖျားသခင်ကိုပြောတယ်အဲ့ခါမှာဖျားသခင်ကပြောမဟုတ်ဘူးအာဗြဟံတဲ့မင်းကိုယ်တည်းကထွက်တဲ့သူသားလင်အမွေခံဖြစ်ရမယ်လို့ပြောတယ်ယောက်ျားနဲ့မိန်းမနှစ်ယောက်ကိုမှဘုရားသခင်ကတယောက်လိုမြင်တဲ့ဘုရားပါဟာလေလုယာခွဲပြီးတော့မမြင်ဘူးမင်းကိုယ်တည်းကထွက်တဲ့သူလို့ပြောတဲ့အခါမှာစာရာနေရတဲ့သူလို့တခါတည်းဘုရားကပြောပြီးသားဒါမဲ့အာဗြဟံကနားမလဲတာလားနားမလဲချင်ရောင်ဆောင်တာလားတော့မသိဘူးအဲ့မှာကပ္ပဦးကျမ်းအခန်းကြီး16လဲရောက်အောင်အဲ့မှာသူ့မိန်းမကဘာပြောဆိုဟာတဲ့ငါဘာသာငါတော့သူ့တက်တာအတွက်တိဆောက်ခြင်းရှိဖို့အတွက်ပေါ့နော်သူ့တက်တာမှာသူ့အဖြစ်မရနိုင်တော့ဘူးဆိုတာသိတဲ့အခါမှာ तू ကဘာလုပ်လဲဆိုရင်တမန်ကျမ်းစာမှာကျွန်မဖတ်ပြချင်ပါတယ်ကပ္ပဦးကျမ်းအခန်းကြီး16ရောက်တဲ့အခါမှာအာဗြဟံ၏မယားစာရဲ၌သားဖွားခြင်းမရှိသဖြင့်အဲဂုတ္တုပြည်သူဟာဂရအမည်ရှိသောကျွန်မတယောက်ရှိသည်ဖြစ်၍စာရဲကအကျွန်ုပ်အားသားဖွားရသောအခွင့်ကိုထာဝရဘုရားပေးတော်မမူအကျွန်ုပ်ဤကျွန်မထံသို့ဝင်ပါလော15မှာတော့ဘုရားသခင်ကသူ့ကိုပြောရတယ်မင်းကိုယ်တည်းကထွက်တဲ့သူကပဲမင်းရဲ့အမွေခံဖြစ်ရမယ်16လဲရောက်တော့မိန်းမကဘာပြောဆိုငါတော့မရနိုင်ဘူးဒါမို့ငါကျွန်မစီမာဝင်လိုက်ပါလေပြောတကယ်တော့ညင်းတဲ့နာအာဗြဟံသူလည်းဆုံးဖြတ်ချက်ချရမှာပဲသူလည်းရွေးချယ်ရမှာပဲဒါပေမဲ့ဖျားစကားရှိနေရက်သားနဲ့သူကဘသူ့ကိုသွားရွေးလိုက်ရဆိုရင်သူ့မိန်းမရဲ့စကားပေါ်မှာနာခံခြင်းနဲ့ရွေးလိုက်တယ်ဒီနေ့တည်းအာရဗ်နယ်မှာမငြိမ်းချမ်းနိုင်ခြင်းကအာဗြဟံရဲ့ရွေးချယ်ခဲ့မှုကြောင့်ပဲအာဗြဟံရဲ့မာယွန်းစွာဆုံးဖြတ်ချက်ချခဲ့ခြင်းကြောင့်ဒီနေ့အာရဗ်ကဘာမှာအခုတည်းမငြိမ်းချမ်းနိုင်ဘူးကျွန်မအဓိကပြပြချင်တာအဲ့ဒီဂျွန်မရဲ့အရှိမအထူးပြုတဲ့စကလုံးလေးတစ်လုံးပါသွားတယ်။ဘာပါလဲဆိုရင်အေဂုတ္တုပြည်သူဟာဂရဆိုတဲ့စကလုံးပါသွားတယ်။ဒါဆိုရင်အာဗြဟံသာအေဂုတ္တုကိုမသွားခဲ့ဘူးဆိုရင်အဲ့ဒီဂျွန်မလည်းရှိစေရမရှိဘူး။ဒီမှာရှိတဲ့လူငယ်တွေအာဗြဟံလေးကျွန်မသူ့အသားအသေးရတယ်နော်။အာဗြဟံလောကကိုပေါ့နော်တနည်းအားဖြင့်အေဂုတ္တုကိုသူတလန်းလေးသွားလိုက်မိတာလိန်ဖို့အတွက်လည်းဖြစ်လာတယ်။ဘာဖြစ်လဲဆိုရင်လောတာရဲ့မာယွန်းနဲ့ရွေးချယ်မှုလဲအာဗြဟံကြောင့်ပဲ။ဘာလို့အရင်တော့ကျွန်မလောတာကိုအပြစ်မြင်တယ်။အခုလောတာကိုမမြင်တော့ဘူး။အာဗြဟံအေဂုတ္တုနဲ့မိတ်ဆက်ပေးခဲ့လို့
လောတာကအဲဂုတ်တုကိုကြိုက်တတ်သွားတယ်အခုလာပြန်ပြီသူ့မိမသူ့ဂျုံမစီကိုဝင်မလို့ပြောတဲ့အခါမှာဖယားစကားကမမအောင်တလုံးမအပိုးမပါဘူးအဲဂုတ်တုပြည်သူဟာဂရလို့ထည့်ထားပေးတယ်ဘာဖြစ်လို့ဆိုရင်ဖယားသခင်ကအဲဂုတ်တုပြည်ကိုအာဗြဟံသွားတာမကြိုက်တဲ့အတွက်ကြောင့်အဲ့ဒါကိုအထူးပြုပြီးထည့်ထားခြင်းဖြစ်တယ်ချစ်တဲ့သားသမီးတို့ဒီမှာရှိတဲ့လူငယ်တွေပေါ့နော်အဲဂုတ်တုပြည်ကိုအာဗြဟံခြေတလန်းလေးမားခဲ့တာဒီလောက်တောင်ရိတ်နေရရင်သားတို့သမီးတို့ဘာလို့နေ့တိုင်းအဲဂုတ်တုကိုရွေးမှလဲအဲဂုတ်တုကဘာနဲ့ဆိုင်လဲဆိုရင်လောကနဲ့ဆိုင်တယ်တမန်ကျမ်းစာမှာနောက်ပိုင်းတော်လေယာကျမ်းတို့ဝတ်ပြုရာကျမ်းတို့တရားဟောရာကျမ်းအဓိကတရားဟောရာကျမ်းရောက်လာတဲ့အခါမှာဘုရားသခင်ကဘာပြညတ်ချက်တွေချတယ်ဆိုရင်ရှင်ဘုရင်ဖြစ်လာရင်တဲ့အသေးစိတ်ကျွန်မမပြောတော့ဘူးနော်ရှင်ဘုရင်ဖြစ်လာရင်အဂုတ်တုပြည်ကိုမသွားပါနဲ့မီးနေလဲမမွေးပါနဲ့မိန်းမတွေလည်းအများကြီးမယူပါနဲ့ဘုရားသခင်ပြညတ်ချက်တွေထဲမှာအဂုတ်တုပြည်ကိုမသွားရဆိုတဲ့ပြညတ်ချက်ပါခဲ့တယ်ဒါမှမဟုတ်ကျွန်တော်တို့အသက်တာမှာနေ့တိုင်းရွေးချယ်နေရတယ်နော်လောကနဲ့ထာဝရနဲ့ကျွန်တော်တို့နေ့တိုင်းရွေးချယ်နေရတယ်ဘယ်ဟာကိုရွေးမလဲဒါဘယ်သူနဲ့ပဲဆိုင်လဲကိုနဲ့ပဲဆိုင်ပါတယ်လို့နောက်တစ်ယောက်ကျွန်တော်တို့ကြည့်ရအောင်နောက်ပုဂ္ဂိုလ်တယောက်ကတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး15အခန်းငယ်22ကိုရောက်လာတဲ့အခါမှာဒါဝိဒ်ကိုတွေ့ရပါတယ်တမန်ကျမ်းစာမှာဒါဝိဒ်မင်းရဲ့အသက်တာကျွန်မသူ့ဘဝတခြားလုံးကိုနှစ်သက်တာတွေအများကြီးရှိတယ်ပေါ့နော်ဘုရားသခင်ကိုတော်တိုင်ကဒါဝိဒ်ကသူ့ရဲ့နှလုံးတော်နဲ့ညီညွတ်တဲ့သူပါလို့သက်သေခံပေးခဲ့တဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဓမ္မရာဇဝင်ဒုတိယစာဆောင်အခန်းကြီး15အခန်းငယ်25ကိုရောက်လာတဲ့အခါမှာဘာအဖြစ်ဖြစ်နေပြီလဲဆိုအိမ်မှာဒါဝိဒ်ကသူ့ရဲ့သားအဘရှလုံလိုက်တတ်တဲ့အတွက်ကြောင့်ယေရုရှလင်မြို့ကနေထွက်ပြေးရတဲ့အချိန်ဖြစ်တယ်ဣသရေလလူမျိုးတွေအတွက်အဓိကကြတဲ့အရာသူတို့အတွက်အဓိကတန်ဖိုးထားတဲ့အရာဘာလဲဆိုလို့ရှိရင်ဗြိညင်သက်တာပဲဖြစ်တယ်ဒါပေမဲ့ဝိတ်ယေရုရှလင်မြို့ကနေထွက်ပြီးတော့အဘရှလုံရဲ့ဘေးကနေသူထွက်သွားတဲ့အခါမှာဘာလို့လဲဆိုလို့ရှိရင်အပိုက်ငယ်25မှာရောက်တဲ့အခါမှာ24လောက်ကနေစဖတ်ရင်ပေါ့နော်ဇာဒုတ်နှင့်လေဝိသားအပေါင်းတို့သည်ဖျားသခင်ဤဗြိညင်သက်တာတော်ကိုထမ်းလက်ရောက်လာ၍သက်တာတော်ကိုချထားကြ၏လူပေါင်းတို့သည်မြို့ထဲကထွက်၍မကုံမီတိုင်အောင်အပြာသာသည်ရစ်ပူဇော်လက်နေ၏အပိုက်ငယ်25ကိုရောက်လာတဲ့အခါမှာရှင်မြင်းသည်ဇာဒုတ်ကိုခေါ်၍သေချာနားထောင်စေခြင်းနဲ့ဖျားသခင်ဤသက်တာတော်ကိုမြို့ထဲသို့ပြန်ပို့လောထာဝရဘုရားသည်ငါ့ကိုစိတ်တော်နှင့်တွေ့လင်ငါ့ကိုပြန်ပို့၍သက်တာတော်ကို၎င်းကျိန်းဝတ်တော်မူရာအရက်ကို၎င်းပြတော်မူမည်ဒါဝိဒ်ကဘာပြောလိုက်လဲဆိုလို့ရှိရင်အဲ့ဒီဗြိညင်သက်တာကိုမြို့ထဲကိုပြန်ယူသွားကြပါဘုရားသခင်အလိုရှိရင်ငါ့ကိုဒီအရက်ကိုပြန်ပို့ပါလိမ့်မယ်တဲ့ဆိုလိုတာကဒါဝိဒ်ရဲ့အသက်တာမှာဗြိညင်သက်တာသူ့အတွက်အရေးမကြီးဘူးဘုရားသခင်သူ့ကိုပြေးစေတဲ့အတွက်ကြောင့်သူပြေးသွားမယ်သူထွက်သွားမယ်ဗြိညင်သက်တာကိုမြို့ထဲကိုသူဘာလို့ပြန်ယူသွားစေချင်တာလဲဆိုရင်သူ့ရဲ့သားစဉ်မြေးဆက်တွေကဖခင်ရဲ့မျက်မှောက်တော်နဲ့သူလုံးဝမကွာစေချင်ဘူးဟာလေလုယာတကယ်တော့ဣသရေလလူမျိုးတွေဣသရေလဘုရင်တွေရဲ့ထုံးစံဓလေ့သူတို့ရဲ့အယူအဆသူတို့ရဲ့ယုံကြည်ချက်အရာဗြိညင်သက်တာဒါဝိဒ်နဲ့ပါခဲ့ရင်ဒါဝိဒ်ကသူဘေးလွတ်မယ်လို့သူတို့ယုံကြည်ခဲ့တဲ့အရာဒါပေမဲ့ဒီအခါမှာသူမယူဘူးသူဘာပြောလဲဆိုရင်ဗြိညင်သက်တာကိုမြို့ထဲကိုပြန်ပြီးယူသွားပါတဲ့ဖခင်သခင်အလိုတော်ရှိတဲ့နေ့မှာငါဘာလို့ဆိုရင်အဲ့ဒီသူပြောတဲ့စကားစုလေးဘာလို့ဆိုရင်ထာဝရဘုရားသည်ငါ့ကိုစိတ်တော်နှင့်တွေ့တော်မူလျင်ငါ့ကိုပြန်ပို့၍သက်တာတော်ကို၎င်းကျိန်းဝတ်တော်မူရာအရက်ကို၎င်းပြတော်မူမည်ဖခင်ကျိန်းဝတ်တာသိရတာနဲ့သူမတည်သွားခဲ့ဘူးအင်မတန်မှသူဖခင်ရဲ့မျက်မှောက်တော်ကိုတန်ဖိုးထားတဲ့ဘုရင်ဖြစ်ခဲ့ပါတယ်။တမန်ကျမ်းစာမှာဒါဝိဒ်ပြီးတဲ့အခါမှာသူ့ရဲ့သားရှောလမုန်ကမိန်းမ1000ယူခဲ့တဲ့အတွက်ကြောင့်ဖခင်သခင်ကသူ့ကိုအပြစ်ပေးတဲ့အနေနဲ့သူ့လက်ထက်မှာတော့တိုင်းပြည်ကိုမကွဲသွားစေဘူး။ရှောလမုန်မင်းရဲ့နောက်ပိုင်းမှာဣသရေလတိုင်းနိုင်ငံကတောင်ပိုင်းနဲ့မြောက်ပိုင်းဆိုပြီးကွဲသွားပါတယ်။အဲ့လိုကွဲသွားတဲ့အခါမှာတောင်ပိုင်းမှာ
ဗြိဉ္ဉ်သက်တာနဲ့အတူဗိမာန်တော်ကကြံခဲ့ပါတယ်အဲ့ဒါကြောင့်မလို့တောင်ပိုင်းကိုအုပ်ချုပ်တဲ့ယောဘောင်မြောက်ပိုင်းကိုအုပ်ချုပ်တဲ့ယေရောဘောင်ဆိုပြီးတော့ရှင်ဘုရင်နှစ်ပါးပေါ်ခဲ့ပါတယ်ယောဘောင်ကရှောလမုန်ရဲ့သားဖြစ်တယ်ဒီမြောက်ပိုင်းကိုအုပ်ချုပ်တဲ့ပုဂ္ဂိုလ်ကတော့ तू ကဘာလဲဆိုရင်မြောက်ပိုင်း10ခရိုင်ကိုပိုင်ပြီးတော့ तू အုပ်ချုပ်ခဲ့ရတယ်ဒါပေမဲ့ဣသရေလလူမျိုးတွေမှာပြဿနာကဘာလဲဆိုရင်တစ်နှစ်ကို3ချိန်ဗြိဉ္ဉ်သက်တာရှိတဲ့နေရာဗိမာန်တော်ကိုသွားရတယ်အဲ့လိုသွားရတဲ့အခါမှာယောက်ျားအသက်20ကျော်တဲ့သူတိုင်းနှစ်တိုင်းဗိမာန်တော်ရှိတဲ့နေရာသူတို့သွားရတယ်အဲ့လိုသွားရတဲ့အခါမှာယေရောဘောင်မင်းကြီးရဲ့စိတ်ထဲမှာတစ်မျိုးဖြစ်လာတယ်သူကဘာစိတ်ပူလာလဲဆိုရင်ဣသရေလလူမျိုးတွေဖျားသခင်ကိုကိုးကွယ်ခြင်းပိုင်းဆိုင်ရာမှာသစ္စာရှိတာထက်သူကဘာကိုစိတ်ပူလာလဲဆိုငါရဲ့လူတွေနှစ်တိုင်းဒီယေရုရှလင်မြို့ကိုသွားခြင်းအဖြစ်သူတို့တွေရဲ့နှလုံးသားဂျော်ဘောင်တက်ထဲရောက်သွားလိမ့်မယ်အဲ့ဒါဆိုရင်တော့သူတို့ရဲ့ဆိုလိုတာကိုးကွယ်ခြင်းပိုင်းဆိုင်ရာကိုနိုင်ငံရေးနဲ့ရောပလိုက်ရေရောဘောင်အဲ့ခါမှာ तू ကဘာလုပ်လဲဆိုရင်နွားတငယ်ရုပ်ကိုလုတ်ပြီးတော့ဒံမြို့မှာတကောင်ဘေတလမြို့မှာတကောင် तू ကထားပြီးတော့ကိုးကွယ်စေတယ်မာရင်ချင်းအမှုကိုလုတ်စေတယ်ကျွန်မအဲ့အကြောင်းအရာဘာလို့ပြောချင်လဲဆိုဒါဝိဒ်ရဲ့နှလုံးသားကြတော့အဲ့တလိုမျိုးမဟုတ်ဘူးသူနောက်ကဗြိဉ္ဉ်သက်တာမပါရင်မပါပါစေနဲ့သားစဉ်မြေးဆက်ကိုးကွယ်ခြင်းပိုင်းဆိုင်ရာကိုစိုးရိမ်ပြီးတော့ तू ကရွေးချယ်ခဲ့တယ်ဟာလေလုယာဒါမို့ဒီနေ့လေကျမတို့နေ့စဉ်နဲ့အမျှမနဲ့မျက်စိနှလုံးဖွင့်လာပြီးနိုးလာပြီးဆိုတာနဲ့ကျမတို့ရွေးချယ်ရပြီဘယ်ဟာကိုရွေးမလဲကျမတို့ချစ်တဲ့အရှင်ကိုရွေးမလားလောကနဲ့သက်ဆိုင်တဲ့မတည်မြဲတဲ့အရာကိုရွေးမလားရွေးရတယ်နော်ဒါဝိဒ်ကသားစဉ်မြေးဆက်ရဲ့ဝိညာဉ်ရေးရာကိုစိုးရိမ်ပူပန်တယ်လို့ပဲဒီမှာရှိတဲ့အမေတွေအဖေတွေကိုသားသမီးရဲ့ဝိညာဉ်ရေးရာကိုပြန်ပြီးတော့ကြည့်ရှုစေခြင်းနဲ့သူတို့ရဲ့ကျမ်းစာဖတ်ခြင်းအသက်တာတွေသူတို့ရဲ့ဖျားကိုချစ်ခြင်းအသက်တာတွေသူတို့ရဲ့ဖျားပေါ်မှာနာခံခြင်းအသက်တာတွေသူတို့ရဲ့လောကအရာပေါ်မှာဆွဲလန်းခြင်းအသက်တာတွေဘလို့များရှိနေသလဲဆိုတာလေးကိုပြန်လည်ပြီးတော့ကြည့်စေခြင်းနဲ့အိမ်ပြန်ရောက်တဲ့အခါကျငါသားသမီးတွေမိုးလင်းတာနဲ့ကျမ်းစာကင်တဲ့သူဖြစ်သလားငါသားသမီးတွေတခါတော့ FMI City မှာပေါ့နော်သမီးလေး2ယောက်ရှိတယ်သူတို့အမေကကျမကိုဘာပြောလဲဆိုတော့သူတို့ကဒီစမ်းချောင်းနှစ်အထိလာတက်တယ်သမီးတွေတဲ့9:45ဆို ferry လာပြီတဲ့သူကိုသူတက်သေးခိုင်းနေသူပြောတယ်ပေါ့နော်9:45ဆို ferry လာပြီတဲ့ကြောင်းကားလာပြီကြောင်းကားလာရင်ကျန်းစာမဖတ်ရမှာဆိုလို့မဖတ်ပဲနဲ့ကားပေါ်တက်ရမှာဆိုလို့မနေ့4 နာရီထပြီးတော့ devotion လုပ်တယ်သူ့ရဲ့အမေအဖေကဒီသမီး2ယောက်အတွက်တအားသူတို့အော်နေတယ်ပေါ့နော်ဒီအရွယ်နဲ့မလိုက်ပေါ့နော်8 တန်း9 တန်းအရွယ်လေးတွေအဲ့လိုမျိုးလုပ်တဲ့အခါမှာသူတို့ကပြောပြတယ်ပေါ့နော်ကလေးတွေအားတဲ့ကျမတို့ထက်ဖယားကိုချစ်တယ်တဲ့ကလေးတွေကကျမတို့ထက်နှုတ်ကပတ်တော်ကိုမျက်နှိုးတယ်တဲ့အဲ့လိုသက်သေခံချက်ကြားတဲ့အခါမှာတအားပဲကျေးဇူးတော်ချီးမွမ်းပါတယ်ဘာဖြစ်လဲဆိုလို့ရှိရင်ဒါလည်းသူ့ရဲ့ရွေးချယ်ခြင်းပေါ့နော်သူတို့2ယောက်ကအိပ်ရေးပြစ်တာထက်ဘာကိုရွေးလဲဆိုရင်ဖယားရဲ့နှုတ်ကပတ်တော်ကိုရွေးတယ်တမန်ကျမ်းစာမှာရွေးချယ်ခြင်းပေါင်းဆောင်ရမြောက်များစွာရှိတဲ့တဲမှာကျမတို့ဘာကိုရွေးမလဲဖယားသခင်ကတော့နေ့စဉ်နဲ့အမျှ तू ကဘာလိုချင်လဲဆိုရင် तू ကတဲ့အလုတ်သမားကိုမလိုချင်ဘူးအလုတ်သမားဆိုတာသူ့ရဲ့အလုတ်တွေကိုလုတ်ပေးတဲ့အလုတ်သမားတွေကို तू မလိုချင်ဘူးအဲ့ဒီအကြောင်းအရာကိုကျမနားလေလိုက်တဲ့အခါမှာကျမကိုလည်းကျမတအားလန့်သွားတယ်ဖယားသခင်ကအလုတ်သမားကိုမလိုချင်သူ့ရဲ့ home stay တွေဥဆောင်ပေးမဲ့သူအဲ့လိုပြောလို့ဖယားအလုပ်မလုပ်ရတော့ဘူးလို့ပြောတာမဟုတ်နော် home stay တွေဥဆောင်ပေးမဲ့သူ Sunday school တွေသင်ပေးမဲ့သူအသင်းတော်တွေကြည့်ပေးမဲ့သူလူငယ်တွေမှာဥဆောင်ပေးမဲ့သူအဲ့ဒါလိုအလုတ်သမားတွေကို तू မလိုချင်ဘူး तू ကဘသူ့ကိုလိုချင်လဲဆိုသူ့ကိုချစ်တဲ့ချစ်သူကိုပဲလိုချင်ပါတယ်ဟာလေလုယာသူ့ကိုချစ်တဲ့ချစ်သူကိုပဲ तू လိုချင်တယ်တခါတော့မကြသေးခင်ပေါ့နော်ကျမတို့
တင်တန်းတစ်ခုမှာဘာလောက်ခိုင်းလဲဆိုရင်နှစ်ယောက်တွဲပြီးတော့တဲ့ဘာမပြောခိုင်းဘူးလဲဆိုရင်နံပါတ်1ဖះအကြောင်းမပြောရနံပါတ်2ကျန်းစာအကြောင်းမပြောရအောင်နံပါတ်3မိသားစုအကြောင်းမပြောရအောင်နံပါတ်4အလုပ်အကြောင်းမပြောရအောင်နံပါတ်5ဘာမပြောရသေးဘူးလဲဆိုရင်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့အိမ်လေးအကြောင်းဘာတစ်ခုမှမပြောရအောင်ဒါမှအိမ်လူနှစ်ယောက်ပေးထိုင်လိုက်တယ်ကျမတို့ဘာလုပ်လဲဆိုတော့တယောက်မျက်နှာတယောက်ကြည့်ပြီးတော့ရီပဲရီနေတော့ဘာလို့အဲ့ခါမှာပြောစရာစဉ်းစားကြည့်အောင်နော်ဖះအကြောင်းမပြောရအောင်ကျန်းစာအကြောင်းလည်းမပြောရအောင်မိသားစုအကြောင်းလည်းမပြောရအောင်ကိုယ့်ရဲ့အစားအစာအကြောင်းမပြောရအောင်ကိုယ့်ရဲ့အလုပ်အကြောင်းမပြောရအောင်အဲ့ဒါတွေမပြောရဘူးဆိုတော့ကျမတို့ဘာပြောစရာဘာရှိတော့လဲဥပမာအမကြောင့်နဲ့ကျမနဲ့ရှိနေမယ်ဆိုအဲ့ချိန်မှာဘာပြောစရာရှိလဲမေးတော့မယ်နင်းရဲ့အနာဂတ်ဘာကြီးပဲတယောက်အကြောင်းတယောက်ပဲပြောဖို့ရှိတော့တခြားအကြောင်းမရှိတော့ဖះသခင်ကလည်းသူ့ဘေးနားလာပြီးတော့ကျမတို့စမ်းစာဖတ်တယ်စုတာတောင်းတယ်ဒီမှာသမီးစားတွေရှိကောင်းရှိလိမ့်မယ်နော်ဘယ်နှတွဲရှိလဲတော့မသိဘူးလာပြီးတော့ဘေးနားလာပြီးတော့ဥပမာကိုရီးစားကိုဘေးနားလာပြီးတော့ယောက်ျားလေးတွေပေါ့နော်ဒါလိုချင်တယ်ဒီသွားချင်တယ်ဒါလောက်ချင်တယ်ဒါလေးဝယ်ပေးအောင်ဟိုနားလေးလည်းပုတ်ပေးအောင်အဲ့လိုရီးစားကြစိတ်ရှည်တဲ့သူတော့ရှိမှာမဟုတ်ဘူးအဲ့ရီးစားစီကတော့ဘာကြားချင်လဲဆိုသူ့ရဲ့ချစ်သူစီကသူ့ကိုဘယ်လောက်ထိချစ်လဲသူ့ဘာတွေလုပ်ပေးချင်လဲပေါ့နော်ဘလို့တွေပြုတ်ဆုပ်ချင်လဲနင်းနဲ့ငါနဲ့အိမ်တောင်ပြုတ်ရင်တော့နင့်ကငါဘာတွေချက်ကျွေးမယ်ဘာတွေလုပ်ပေးမယ်နော်ဘယ်လောက်ထိချစ်တယ်ဒါမှမဟုတ်နော်သပင်တမွေးမှမရှိတဲ့လူဆိုလေနင့်ထိတ်ပြောင်တာဟိုကလှတာကြောင်နဲ့ကြောက်ချစ်တာကိုပြောတာကိုပဲချစ်သူရီးစားလိုချင်တယ်မဟုတ်ဘူးလားဘေးနားလာပြီးတော့ဘာလိုချင်လဲညာလိုချင်လဲပြောရင်အိမ်တောင်တဲ့အမျိုးသားအမျိုးသမီးတွေလည်းဒီလိုပါပဲကိုအမျိုးသမီးကကိုဘေးနားလာပြီးတစ်ချိန်လုံးအိမ်ကပြဿနာတွေပြောနေတဲ့အမျိုးသမီးတော့ကြာရင်တော့စိတ်ကုန်ပါတယ်ရှိတယ်ဆိုရင်တော့ခွင့်လွှတ်ပါနော်အမျိုးသမီးလည်းအဲ့တိုင်းပဲအမျိုးသားသူ့ရဲ့မပြေလည်မှုတွေပဲတစ်ချိန်လုံးကိုပြောနေတယ်ဆိုရင်တော့သူ့ရဲ့စိတ်တုံမှုတွေပြောနေတယ်ဆိုရင်တော့ကြာရင်တော့လေကိုလည်းစိတ်ဒဏ်ရာရမလားစိတ်ရှုပ်เสียရမလားစိတ်ဖိစီးမှုတွေဖြစ်လာမလားတော့မသိဘူးဒါပေမဲ့တယောက်နဲ့တယောက်ချစ်တယ်ဆိုတဲ့အကြောင်းကိုပြောကြည့်ပါအိမ်တောင်ကပို့ပြီးตายရလာမယ်သမီးသားဆိုလဲပို့ပြီးခိုင်မာလာမယ်ပို့ပြီးတော့ကျွန်တော်တို့တက်တာမှာပို့ပြီးကောင်းတဲ့ဟာကိုပဲဥတီတယ်မဟုတ်ဘူးလားဒီတိုင်းပဲဒီနေ့ဆိုသွားတဲ့ဂုဏ်တော်ချီးမွမ်းခြင်းတွေအားလုံးကြည့်မယ်ဆိုရင်ဖခင်သခင်ရဲ့မျက်မှောက်တော်တန်းကြတဲ့အကြောင်းတွေပါတယ်ကျွန်တော်တို့ဖခင်သခင်ရှေ့ကိုလာတယ်ကိုရောကိုချစ်တယ်ဆိုတဲ့အကြောင်းတွေပြောရမယ်အစားကိုရောရဲ့အသင်းတော်မှာတော့ဒီပြဿနာဖြစ်နေပြီနော်ဘသူတော့ဖခင်အကြောင်းမတက်ဘူးနော်ဒီသူကတော့နေမကောင်းဘူးနော်အနာရောဂါငြိမ်းပေးပါဒီလူကတော့ကိုရောပျောက်တာကြာပြီဒါတွေပြောရမယ်အစားကျမတို့ကိုရောကိုချစ်တယ်ဆိုပြီးတော့တနေ့ကို15မိနစ်လောက်ပဲစပြောကြည့်ပါရှောလမုန်တခြင်းထဲမှာဘာပြောရလဲဆိုရင်အနန်းဝိုင်ကအခုမှယုံတင်တာကျမအိတ်နဲ့တက်တိုက်ဆိုင်ခင်မိတာတော့မဟုတ်ဘူးနော်သမရရုပ်ရှင်ယုံနာမှာနေတယ်ဆိုတော့ရှောလမုန်တဲမှာအဲ့တတိုးသမီးကဘာပြောဆိုသူ့တခင်ကိုသူနမ်းရတာတဲ့စပြက်ဝိုင်ကိုတောက်ရတယ်လို့ပဲပေါ့ထပ်ပြီးသူကနမ်းချင်တယ်တန်းတချင်တယ်လူနှစ်ယောက်ကိုပြိုင်ပြီးကျမတို့နမ်းလို့မှမရတာတယောက်နဲ့တယောက်ချစ်ချင်းဆိုတာ personal နဲ့ဆိုင်နေပေါ့နော်တယောက်နဲ့တယောက်ဘယ်လိုပြောမလဲတူးသေးနဲ့ပဲသက်ဆိုင်တဲ့အရာဖြစ်တယ်ယေရှုခရစ်တော်ကိုယုံကြည်တော့ကလေကျမတို့ဘယ်လိုမျိုးလဲဆိုရင်ကိုယ့်ရဲ့ personal ကိုယ့်ရဲ့တူးတီးသောကဲတင်ပိုင်ရှင်အနေနဲ့ကိုယ့်ရဲ့ပုဂ္ဂိုလ်ရေးရာကဲတင်ပိုင်ရှင်အနေနဲ့ကျမတို့ယုံကြည်ခဲ့တာပဲနေ့စဉ်အသက်တာမှာလဲသူ့ကိုချစ်ချောင်းကိုပြောကြည့်ရယောက်ျားကိုကယောက်ျားဖြစ်ရင်လည်းပြောကြည့်ပါကိုတော်ရဲ့ကိုတော့ကိုချစ်လိုက်တာဒီမှာရှိတဲ့ခင်မွန်းတယ်တွေဇနီးတယ်ကသူပေးတဲ့လက်ဆောင်ဘာမှမဟုတ်ရင်လဲကျေးဇူးတင်လိုက်တာဒီလက်ဆောင်ဝယ်ပေးလို့နော်ပို့ပြီးချစ်လာတယ်အဲ့လိုစကားတွေပြောလို့ရှိရင်ပိုဝမ်းသာတယ်မဟုတ်ဘူးလားကျမတို့သခင်ကလေတနေ့ तू ကဘာမျှော်နေလဲဆိုလို့ရှိရင်ရှောလမုန်ထဲမှာပြောရတယ်နော် तू ကဘာပြောလဲဆိုရင်မင်းရဲ့မျက်နှာကိုငါမြင်ပြရစီတဲ့မင်းရဲ့အတန်လေးကိုလည်းကြားပြရစီတဲ့ဒီနေ့သခင်ယေရှုခရစ်တော်ဖခင်နေ့စဉ်နဲ့အမျှ
သူ့သားသမီးတွေသူ့စီကိုဘယ်အချိန်လာမလဲဆိုတာသူစောင့်နေတယ်လာပြီးတော့လိုအပ်ချက်တွေကိုပြောပြီးတော့ပြန်သွားတာတွေသူမလိုချင်တော့နောက်ဆုံးသောနေ့ရဲ့ကာလလေးရောက်လာပြီဘာလို့လဲဖះအကုန်သိတယ်ဒါပေမဲ့အဲ့အချိန်မှာအဲ့လိုပြောလို့စုမတောင်းရဘူးလို့ဆိုလိုတာမဟုတ်တော့သူ့ကိုချစ်ကြောင်းကျမတို့ပြောရအောင်သူ့ကိုကျမတို့နမ်းရအောင်သူ့ရဲ့မေတ္တာထဲမှာကျမတို့နေရအောင်လောကနဲ့သက်ဆိုင်တဲ့အရာတွေနောက်ကိုကျမတို့လိုက်ပါသွားခြင်းမရှိပဲဖះကဘာပြောဆိုငါ့ကိုစိတ်နှလုံးအကျွင်းမဲ့ချစ်ပါကိုစွမ်းရှိသမျှဉာဏ်စွမ်းရှိသမျှနဲ့သူ့ကိုချစ်ပါလို့ပြောတယ်ဘာဖြစ်လို့သူ့ကိုအဲ့လိုချစ်ခိုင်းလဲသူနဲ့အတူတူသွားမယ်ဆိုလို့ရှိရင်ပထမဆုံးကျွန်မဖတ်သွားတဲ့ကျမ်းစာထဲမှာဘာပါလဲဆိုရင်သူ့ရဲ့အကြံစီဟာမိုးကောင်းကင်လိုမြင့်တဲ့အတွက်ကြောင့်ကျမတို့သူ့ကိုချစ်ပြီးတော့သူနဲ့အတူအသက်ရှင်မယ်ဆိုလို့ရှိရင်ကျမတို့ရဲ့အကြံစီတွေကျမတို့လုပ်ရက်တွေကလည်းအင်မတန်မှမြင့်မားမဲ့အရာဖြစ်ပါတယ်ဟာလေလုယာနောက်ဆုံးပုဂ္ဂိုလ်တယောက်အနေနဲ့မောရှေရဲ့အကြောင်းကိုပြောပြချင်ပါတယ်ဟေဘရဲဩဝါစာအခန်းကြီး7ကိုရောက်လာတဲ့အခါမှာမောရှေကိုတွေ့ရပါတယ်ဟေဘရဲဩဝါစာအခန်းကြီး7ကယုံကြည်ခြင်းရဲ့သူရဲကောင်းအားလုံးရဲ့အကြောင်းကိုရေးထားတာဖြစ်ပါတယ်အဲ့ဒီမှာဟေဘရဲဩဝါစာအခန်းကြီး7အခန်းငယ်အိမ်ပြန်ရောက်ရင်ဖတ်ကြည့်ပါ24ကနေပြီးတော့29မှာမောရှေရဲ့အကြောင်းကိုတွေ့ရပါတယ်ကျွန်မဖတ်ပြချင်ပါတယ်မောရှေသည်အသက်ကြီးသောအခါအပြစ်ရှိသောကာမဂုဏ်ခံစားခြင်းထက်ဖျားသခင်လူတို့နှင့်အတူညှင်းဆဲခံရခြင်းကိုတာ၍အလိုရှိသဖြင့်အေဂုတုပြည်၏စီးစိမ်ထက်ခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခသည်တာ၍မြတ်သောစီးစိမ်ဖြစ်သည်ကိုစိတ်ထင်သဖြင့်၎င်းယုံကြည်ခြင်းစိတ်ရှိ၍ဖာရောဘုရင်သမီး၏သားဟူ၍ခေါ်ခြင်းအခွင့်ကိုပယ်၏မောရှေရဲ့ရွေးချယ်ခြင်းကိုတွေ့ရတယ်နောက်ဆုံးမှာဗာတွေ့ရလဲဆိုရင်အကြောင်းမူကားနောက်ရလက်တန့်သောအကျိုးကိုထောက်စာမျှော်လင့်လက်နေ၏စပ်ပြီးဖတ်ကြည့်တဲ့အခါမှာယုံကြည်ခြင်းအပြင်ရှင်ပြန်အမျက်ကိုမကြောက်ပဲအေဂုတုပြည်ကိုစွန့်သွား၏အကြောင်းမူကားမျက်မြင်မရသောဖျားသခင်ကိုမြင်ရပြီတကယ်တော့တည်ကြည်ခြင်းရှိ၏မောရှေရဲ့ရွေးချယ်ခြင်းကိုတွေ့ရတယ်မောရှေကမသိလို့ရွေးလိုက်တာမဟုတ်ပါဘူးထာဝရကာလတည်မဲ့စီးစိမ်ချမ်းသာကိုထောက်ရှုပြီးတော့ဖာရောဘုရင်သမီးရဲ့သားလို့ခေါ်ခြင်းခံရမယ့်အရာစွန့်ပယ်ပြီးတော့ထာဝရတည်မဲ့အရာတွေကိုရွေးချယ်ခဲ့ပါတယ်ဒါမို့ဒီနေ့ဒီမှာရှိတဲ့ညီကိုမောင်မတွေပြောပြချင်ပါတယ်အိမ်တောင်ပြုတ်ဖို့အတွက်ရွေးချယ်ရပြီဆိုရင်စဉ်းစားပါမယုံကြည်သူတို့ကျမ်းစာက no လို့ပြောရတယ်ဒါမဲ့သားတို့သမီးတို့အနေနဲ့ဘာကိုရွေးမလဲယုံကြည်သူဖြစ်ပြန်ပြီးရောယုံကြည်သူဖြစ်ရင်ပြီးရောမဟုတ်ဘူးနော်သမီးတယောက်ကဘာပြောဆိုအန်တီရဲ့တဲ့အန်တီတို့ယုံကြည်သူထဲမှာငပြင်းကြီးပဲတဲ့သမီးကတော့မရွေးချင်ဘူးသူကကျမအဲ့လိုပြောခဲ့ဘူးတယ်ပေါ့နော်ဆိုလိုတာဘာလဲဆိုရင်လူငယ်တွေထဲမှာလဲကိုယ့်ရဲ့ဘယ်လိုပြောမလဲကိုယ့်ရဲ့ skill ပေါ့နော်ကိုယ့်ရဲ့ skill ကိုကိုမြင့်တင်ရအောင်အဲ့လိုပြောလို့မိမကြိုက်အောင်လိုက်လောက်ခိုင်းတာတော့မဟုတ်ဘူးပေါ့နော်အမှုတော်မြတ်မှာပို့ပြီးပါဝင်ရအောင်ကိုယ့်ရဲ့ skill တွေကိုမြင့်တင်ရအောင်ကျမတို့ရွေးချယ်ခြင်းပိုင်းဆိုင်ရာမှာလေအများကြီးကျမပြောသွားတာလေနည်းနည်းလေးပဲပေါ့နော်ဒါမို့နေ့စဉ်အသက်တာမှာကျမတို့ရွေးချယ်နေရတယ်ဒါမို့ပြန်ပြီးအဆုံးသတ်ရအောင်ကျမတို့ဘာကိုရွေးချယ်မလဲနေ့စဉ်အသက်တာမှာကျမတို့ကိုချစ်တဲ့အရှင်ကိုပဲကျမတို့ရွေးရအောင်ဟာလေလုယာတမန်ကျမ်းစာတွေကပုံကိုယ်တွေကတော့ကျမတို့အတွက်ပုံသက်တွေအများကြီးရှိခဲ့တယ်ပြန်ပြောမယ်ဆိုရင်အာဗြဟံအေဂုတ်တုကိုခဏတာလေးရွေးခဲ့တယ်အစာကောင်းပါစဉ်သူ့ဘဝမှာရိတ်လိုက်ရတဲ့အရာတွေအများကြီးပဲဒါဝိဒ်ကြတော့အဲ့လိုမဟုတ်ဘူးမျက်နှိုးစွာနဲ့ဗြိဉ္ဉ်တက်တာကိုစွန့်လွတ်ခြင်းနဲ့သူရွေးချယ်ခဲ့တယ်ဒါပေမဲ့သူ့ရဲ့နန်းဆက်ကတည်ခဲ့တယ်မောရှေဖာရောဘုရင်သမီးရဲ့သားပြီးတော့ဆိုပြီးတော့ခေါ်ရတဲ့အခွင့်ကိုပယ်ပြီးတော့သူ့လူမျိုးတွေနဲ့တူနှိပ်စက်ညှဉ်းဆဲခြင်းကိုသူခံခဲ့တယ်ရွေးချယ်ခဲ့တယ်ထပ်ပြီးရွေးချယ်တဲ့ပုံကိုယ်တွေရှိပါတယ်ခမည်းတော်ဖျားသခင်ကသူ့မှာရှိတဲ့တပါးဒီသောသားတော်ထက်ကျမတို့ကိုရွေးခဲ့တယ်တပါးဒီသောသားတော်စွန့်ပြီးတော့ကျမတို့အတွက်အသေးခံခိုင်းခဲ့တယ်ကျမတို့ကိုရွေးခဲ့တယ်ယေရှုခရစ်တော်ဖျားလဲသူ့ရဲ့အသက်ထက်ကျမတို့ကိုရွေးခဲ့တယ်
ဤခွက်ကိုလွန်နိုင်ရင်လွန်သွားပါလို့သူဆွတ်တောင်းခဲ့ပေမဲ့ဘာကိုပဲရွေးခဲ့လဲဆိုရင်ကျမတို့အတွက်သူကားတိုင်ကိုပဲရွေးခဲ့တယ်အခုကျမတို့ရဲ့အလက်ယေရှုခရစ်တော်ကိုကျမတို့ယုံကြည်ပြီးသွားပြီဖခင်သားသမီးတယောက်အနေနဲ့ယက်တည်နေရပြီအသက်ရှင်တဲ့အသင်းတော်မှာလည်းပါဝင်ခွင့်ရနေပြီနေ့စဉ်အသက်တာမှာဘာရွေးမလဲလောကစိန်ခေါ်မှုတွေအများကြီးရှိတယ်လောကမှာရှိနေတဲ့ entertainment တွေရဲ့စိန်ခေါ်မှုတွေအများကြီးရှိတယ်အခုဆိုရင် Facebook တွေပေါ်လာတယ်နောက်ပြီးတော့အမျိုးစုံပေါ့နော်ကျမတို့လူတွေလောက်လာတဲ့အရာတွေပတ်ဝန်းကျင်မှာမြောက်များစွာရှိပါတယ်အဲ့ဓာတွေထက်ကျမတို့ဘာကိုရွေးမလဲကိုရောရဲ့မျက်နှာကိုပဲရွေးရအောင်ကိုရောရဲ့စကားကိုဖတ်ရှုခြင်းကိုပဲရွေးရအောင်ကိုရောကိုလိုအပ်တဲ့အချိန်မှာပဲအော်ဟစ်တဲ့သူတွေမဟုတ်ဘဲနဲ့နေ့စဉ်နေ့တိုင်းချစ်ချင်းချစ်တယ်ဆိုတဲ့အကြောင်းလေးကျေးဇူးတင်တယ်ဆိုတဲ့အကြောင်းလေးကိုရောကိုပဲဂုဏ်ပြုတယ်ဆိုတဲ့အကြောင်းလေးကိုပြောပြီးတော့ကျမတို့ဘဝအသက်တာကိုအချိန်တိုင်းကိုကုံဆုံးခြင်းနဲ့ရွေးချယ်ရအောင်နှုတ်ကပတ်တော်မှာဘုရားရှင်ကောင်းချီးပေးပါစေအဖကိုရောကိုကျေးဇူးတင်တယ်သမီးတို့ရဲ့ဘဝအသက်တာမှာနေ့စဉ်ရွေးချယ်ရပါတယ်ဒါမို့စစ်မှန်တဲ့ထာဝရတည်တဲ့ကိုရောရဲ့မြတ်တာကိုရောကိုသာအရာရာ၌ရွေးချယ်တော်သူများဖြစ်စေဖို့ဒီမှာရှိနေတဲ့ညီကောင်မောင်မတယောက်ချင်းစီရဲ့အသက်တာကိုတန်ရှင်တော်ဝိညာဉ်တော်ဘုရားကိုရောဥဆောင်ပါတကူတည်းရဲ့လက်တော်ထဲမှာပဲထည့်ပြီးဆုတောင်းတဲ့အခါမှာတည်ခြင်းမှရှင်ပြန်ထမြောက်တော်မူသောယေရှုခရစ်တော်ဘုရားနာမအမိပြု၍ဆုတောင်းဆက်ကပ်အနံပါတယ်ပါ